ရွေးကောက်ပွဲကော်မရှင်ကနေဖြည်းဖြည်းချင်းထုတ်ပြန်နေတဲ့နောက်ဆုံးချိန်ထိထွက်လာတဲ့ရလဒ်တွေအရမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့အပြတ်အသတ်အနိုင်ရရှိမဲ့အနေအထားကိုပို့ပြီးတော့ရောက်လာနေပါတယ်။ဒီလိုအခြေအနေတွေအပေါ်ပြည်သူတွေရဲ့စိုးရိမ်ချက်တွေမျှော်လင့်ချက်တွေကို writer နဲ့ AB သတင်းတွေကိုခြေခံပြီးတော့ကိုအောင်ကတင်ပြပါမယ်ရှင်။မနေ့ကတည်းကဒီသူတို့ပြည့်စုံထားတဲ့စင်ကိန်းကနန်းတွေအရာအောက်လွတ်တော်မှာ80ရာခိုင်နှုန်းကျော်အနိုင်ရရှိထားတယ်လို့ NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘက်ကပြောဆိုထားတာပါအခုအချိန်မှာတော့လမ်းတွေပေါ်မှာလူလူဟာရွေးကောက်ပွဲရလဒ်တွေကိုစောင့်မျှော်နားဆင်နေကြပေမဲ့အနိုင်ရသူတွေကိုအာဏာလွှဲပေးပါမလားဆိုတဲ့အပေါ်စိုးရိမ်ပူပန်မှုတွေလည်းရှိနေပါတယ်ရန်ကုန်မြို့ကတူးဖြစ်တဲ့ကိုရွှေထွန်းကနေနေစိုးရိမ်မှုရှိတယ်ဟုတ်ပါတယ်အဲ့လိုဆိုတော့အရင်အရင်ကတည်းကအေးစိုးရိမ်မှုနဲ့ခံစားခဲ့ရတာလေဟုတ်လားစိုးရိမ်မှုနဲ့အမြဲတမ်းခံစားခဲ့ရတာအခုလေးစိုးရိမ်မှုရှိတယ်စိုးရိမ်မှုကတော့တည်ဘူး2011ခုနှစ်အထိအာဏာကိုထိန်းချုပ်ခဲ့တဲ့စစ်အစိုးရအနေနဲ့သူတို့ကျင်းပပေးခဲ့တဲ့1990ရွေးကောက်ပွဲမှာ NLD ပါတီအပြတ်အသတ်အနိုင်ရခဲ့ပေမဲ့အာဏာလွှဲပြောင်းပေးခဲ့ခြင်းမရှိတာကြောင့်လူမှုတွေကြားအခုလိုစိုးရိမ်ပူပန်မှုတွေလည်းရှိနေတာပါအသက်89နှစ်အရွယ်ဥပသိန်းကလွယ်လွယ်ကူကူတော့မပြတ်နိုင်ပါဘူးဟာထင်တာတော့ဒီဘာလဲတော့ဒီကတက်လာမယ်ဒီနေ့ဒီခြံခဲ့တဲ့ဟာနဲ့ဒါ on site နှိမ့်နိုင်ပြီးရောပေါ့နော်ဒီလေးနဲ့ကျွန်တော်ဒါလိုရမယ်ကိစ္စတွေပြောင်းနေတောင်နားလည်မှုလေးတွေရှိရမယ်ပေါ့နော်ဒါသဘောထားကြည့်ရမယ်ပေါ့အဲ့ဒါကိုဘာလို့လဲအဲ့လိုပဲကျွန်တော်မြင်တယ်ပေါ့နော် NLD အနေနဲ့အစိုးရဖွဲ့နိုင်မယ်ဆိုရင်လွှတ်တော်ရဲ့အမတ်နေရာ၃ပုံ၂ပုံကျော်ကိုအနိုင်ရရှိဖို့လိုမှာဖြစ်ပြီး1969ခုနှစ်လောက်ကစလို့ဒါဟာပထမဆုံးအကြိမ်ဒီမိုကရေစီနည်းလမ်းတစ်ကြိမ်နဲ့ဖွဲ့စည်းနိုင်မယ်အစိုးရတည်းရယ်လည်းဖြစ်တာပါအစိုးရနဲ့တက်မတော်အကြီးကြီးတွေအနေနဲ့ရွေးကောက်ပွဲရလဒ်ကိုအတိမတ်ပြုလက်ခံမယ်လို့ပြောကြားထားပေမဲ့ဒေါန်ဆန်းစုကြည်နဲ့လက်ရှိခေါင်းဆောင်တွေကြားအာဏာလွှဲပြောင်းလုပ်ရမယ့်ကိစ္စကတော့အချိန်ဘလောက်ကြာမယ်ဆိုတာနဲ့ပတ်သက်လို့မသေးမချာဖြစ်နေသေးပဲလို့သုံးသပ်သူတွေကဆိုပါတယ်ဒီတော့တွင်မြန်မာလူမှုကြားမှာတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်အပေါ်မျှော်လင့်ချက်တွေပိုးထိုးလာနေပါတယ်တက္ကစီကားမောင်းသူဖြစ်တဲ့ကိုတိုက်ထွန်းနဲ့ကိုတတ်နိုင်ဆိုးတို့က NLD ပါတီသားဆိုအပ်တဲ့ဖွဲ့ဖြစ်မယ်ဆိုရင်တော့ကျွန်တော်တို့ကတော့စီးပွားရေးတွေလူမှုရေးဟိုနောက်ပြီးတော့ချမ်းမာရေးပညာရေးတွေပေါ့ဗျအဲ့ဒါတွေနဲ့အတူတရားဥပဒေစိုးမိုးရေးတွေအစပြောင်းလဲသွားမယ်လို့ကျွန်တော်တို့ကတော့ထင်တယ်ပေါ့ကျွန်တော်တို့ခင်မိဖွံ့ဖြိုးတိုးတက်တဲ့ပညာရေးကိုကျွန်တော်တို့အကြီးကျယ်ပြောင်းလဲတာကိုလိုချင်ပါတယ်နှစ်အချက်ပြည်သူတွေစားဝတ်နေရေးအဆင်ပြေစေဖို့အတွက်အလောက်ကန်အခွင့်အလမ်းတွေအများကြီးပေါ်များလာတဲ့အပြောင်းလဲကိုလိုချင်ပါတယ်ဒီကနေ့ထုတ်ပြန်ထားတဲ့မြန်မာသမရာယုံရဲ့ Facebook စာမျက်နှာမှာဖော်ပြထားတဲ့ကြေညာချက်ထဲမှာတော့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ရဲ့လက်ရှိအချိန်ထိထုတ်ပြန်ထားတဲ့စည်းရင်းကိန်းဂဏန်းတွေအရာရွေးကောက်ပွဲမှာဥဆောင်အနိုင်ရနေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်နဲ့ NLD ကိုချီးကျူးဂုဏ်ပြုကြောင်းနဲ့ရွေးကောက်ပွဲကော်မရှင်ရဲ့လုပ်ငန်းတွေပြီးဆုံးချိန်မှာနှစ်ဖက်ညှိနှိုင်းဆောင်ရွက်မယ်လို့ဖော်ပြထားပါတယ်။ဒါအပြင်ရွေးကောက်ပွဲကထွက်ပေါ်လာတဲ့လူမှုအဆုံးဖြတ်ရလဒ်ကိုအတိမတ်ပြုအကောင့်တွေဖော်သွားမှာဖြစ်တယ်လို့လည်းပြောဆိုထားပါတယ်။ဈေးသက်တူဖြစ်တဲ့ကိုထေးအောင်ကတော့သူ့ရဲ့မျှော်လင့်ချက်တွေကိုအခုလိုပြောဆိုပါတယ်။တို့ခုပေါ့နော် NLD တော့ဒေါ်အောင်ဆန်းစုကြည်တက်လာတဲ့အချိန်မှာလမ်းလေးသေးတယ်ပေါ့နော်ဘယ်လိုခေါင်းဆောင်ဆက်လို့ရှိရင်ကြောင်းလိုက်တာအများကြီးရှိရပေါ့စနေတကြသူကဟိုဘယ်လိုခေါင်းလဲလုတ်ပေးမယ်လို့တော့ပြောတာပဲအတိတ်ခင်ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကတော့1999နှစ်နဲ့အခုအချိန်ကွာခြားသွားပြီဖြစ်ကြောင်းပြောဆိုပါရယ်စီအစိုးရက2011ခုနှစ်မှာအာဏာလွှဲပြောင်းပေးပြီးနောက်ပိုင်းလွန်ခဲ့တဲ့တနင်္ဂနွေနေ့နိုဝင်ဘာလ10ရက်နေ့ကကျင်းပတဲ့ရွေးကောက်ပွဲဟာမြန်မာနိုင်ငံမှာပထမဆုံးအကြိမ်ဖြစ်ကျင်းပတဲ့ရွေးကောက်ပွဲလည်းဖြစ်ပြီးဒီနောက်ဆုံးရလဒ်ကိုတော့လာမယ့်ရက်သတ္တပတ်နှစ်ပတ်အတွင်းသိရှိရမှာဖြစ်ပါတယ်ခင်ဗျာ